ညောင်ပိုင်းညီနောင်မဟာမိတ်တုံးဖက်ကစတင်ခဲ့တဲ့တက်တော်ညာနှစ်ကွန်စစ်စင်ရေးဟာတမိုင်းဝင်စစ်စင်ရေးဖြစ်တယ်လို့အမျိုးရညွညွရဲ့အဆိုအရအန်ယူဂျီယာယီတမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။မြန်မာမျိုးရဒီမိုကရက်တစ်မဟာမိတ်တမတော်MNDA ထောင်ကိုရာရှစကိုခုနှစ်မတ်လစတရနေ့မှာစတင်ထိထောင်ခဲ့တဲ့မြန်မာအမျိုးရဒီမိုကရက်တစ်မဟာမိတ်တမတော် MNDA ဟာ၂၀၂၄ခုနှစ်မတ်လစတရနေ့က၃၅နှစ်ပြည့်ပြီဖြစ်ပါတယ်။မြန်မာအမျိုးရဒီမိုကရက်တစ်မဟာမိတ်တမတော် MNDA တီထောင်ချင်း၃၅နှစ်ပြည့်နေ့ကိုပေးပို့တဲ့တော်လွှားထဲမှာအန်ယူဂျီတရားကြီးတမရဒူဝါလက်ရှိလာကMNDA အပါဝင်မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့ဦးဆောင်ပြီးစတင်ခဲ့တဲ့တက်တုံညာနှစ်ခွန်စစ်စင်ရေးကြီးဟာ အကျန်းဖတ်စစ်အုပ်စုနဲ့စစ်အာဏာရှင်စနစ်ချုပ်ငြင်းရေးမိထောင်စုတဝန်းလုံးမျိုးမှန်းချက်ဖြစ်တဲ့အမျိုးရဒန်းတူရေးကိုပိုင်ပြတန်းခွင့်ရရှိရေးတို့အတွက်တမိုင်းဝင်စစ်စင်ရေးကြီးဖြစ်ပြီးတမိုင်းတွင်မဲ့အောင်ပွဲတွေကိုရရှိခဲ့တဲ့အပေါ်လေးစားဂုဏ်ယူတယ်လို့ဆိုပါတယ်။ဖြစ်တန်းလာတဲ့တော်လရင်တမိုင်းတခြားအခက်အခဲအနှိမ့်အမြင့်အတက်အကျတွေကိုကြံကြံခံရင်ဆိုင်ကြော်လာပြီး ကိုကန်ဒေတာနဲ့ကိုကန်လူထုလွတ်မြောက်ရေးအတွက်တော်လရင်ယုံကြည်ချက်ကိုသုံးဆယ့်ငါးနှစ်ရောက်တဲ့အထိမဆုံမနစ်ကန်ဆွဲရှောက်လန်းမှုအပေါ်လေးစားဂုဏ်ယူတယ်လို့အန်ယူဂျီတမနာကပြောပါရတယ်။ဒါအပြင်၂၀၂၁ခုနှစ်ဖေဖော်ဝါရီလပိုင်းနေ့မှာစစ်ကောင်စီကနိုင်ငံတော်အာဏာကိုအတမလူယူဖို့ကြိုးစားခဲ့တဲ့ဖြစ်စဉ်နောက်ပိုင်းမှာလည်းဖက်ဆက်စုအုပ်စုပြုတ်ကြရေးနိုင်ငံတော်ဝန်ပီတူအ
Nina Mahamai don't whip the day, Gokan Tamador, MNDA. You can't do it, eh? The Aunt Tamador, Tianya Riduga, Titonya Nikon, Sissin Yego, Natal Nasa Donkune, Aldo Bala Nasa Koneyania, Satin KB, Eddie Sea Adway, Sakonsi, Tessakan, Amyaumiane, New Rigule, Tain by Nankabare.